လူတွေဟာသူတို့ချစ်တဲ့လူတွေကိုကြတော့ခွင့်လွတ်တတ်ကြတယ်အပြစ်မမြင်ကြဘူးအကယ်လည်းမဖြတ်ကြဘူးဒါပေမဲ့သူတို့မချစ်တဲ့သူတွေကိုကြတော့ဘာပဲဖြစ်ဖြစ်အပြစ်မြင်တယ်အကယ်ဖြတ်တယ်ခွင့်မလွတ်ပေးတတ်ဘူးဒါဟာလူတစ်ပါးပါပဲဒါကိုနားလည်ထားနိုင်ရင်ကိုဟာစာနာတတ်တဲ့သူတယောက်ဖြစ်လိမ့်မယ်လူတွေဟာစာရီရေးခြင်းလို့စာရီဖတ်ကြတယ်တကယ်တမ်းတော့စာဖတ်ခြင်းကစာရီပြန်ရေးနေခြင်းတမျိုးပဲတယောက်တည်းရှိနေတဲ့အချိန်မှာကိုဟာအထီးကျန်ဆန်းနေတယ်လို့ခံစားရရင်သိကြတယ်ကိုဟာအပေါင်းသင်းကောင်းတွေရှိမနေလို့ပဲကဘာပေါ်မှာအနာလေရခက်ဆုံးတရားကိုသာပြပါဆိုရင်လူသားတွေပဲလူတွေရဲ့အကြောင်းနားလေတဲ့သူဟာစီးပွားဖြစ်ထွန်းတဲ့သူပဲဒီလောကကြီးမှာကိုဟာကိုရဲ့ကိုပိုင်အနှစ်သာရကိုကိုပိုင်ဖန်တီးယူရမယ်ဘယ်သူကမှဖန်တီးပေးလို့မရဘူးကိုလိုလိုက်တဲ့အရာတိုင်းပေါ်မှာကိုမှတောင်းရှိရဆိုတာကိုမမေ့ပါနဲ့ကိုရဲ့ဘဝကိုအဓိပ္ပာယ်ပေါင်းထည့်ပေးနိုင်တဲ့အရာတွေကိုပဲလုပ်နိုင်ရင်ပိုကောင်းတယ်ကြီးကြီးမားမားဆုံးရှုံးရမှုရဲ့အခြားတစ်ဖက်မှာဘဝဆိုတာစတည်နေဒီတော့ကိုဟာကြီးကြီးမားမားဆုံးရှုံးလိုက်ရပြီဆိုလို့ရှိရင်တော့ကိုဟာကောင်းတဲ့ဘဝအတိတ်ခုကိုစတင်နိုင်ပြီဆိုတာမမေ့ပါနဲ့လူတယောက်ဟာသူ့မှာရှိတဲ့ရှိပြီးသားအရာတွေကြောင့်တန်ဖိုးရှိနေတာမဟုတ်ဘူးမရှိသေးတဲ့အရာတွေအပေါ်မှာပေါင်းထည့်လိုက်မှသာသူ့ရဲ့တန်ဖိုးတွေပိုရှိလာတာလောကမှာစင်းရဲတဲ့လူနှစ်မျိုးရှိတယ်နံပါတ်1လူမျိုးကတော့လူတွေအတူတူစုပြီးတော့မှစင်ရဲတဲ့သူတွေနောက်လူတစ်မျိုးကတော့တယောက်သေးပဲစင်ရဲတဲ့သူတွေပထမလူတွေကတော့စစ်စစ်မှန်မှန်ကိုစင်ရဲနေတဲ့သူတွေအားလုံးဟာစင်ရဲနေကြတယ်စင်ရဲတဲ့သူတွေကြားထဲမှာနေနေတယ်ဒုတိယလူကတော့ကန့်ဆိုးလို့သာစင်ရဲနေတာမကြခင်ချမ်းသာတော့မဲ့သူတွေဆိုလိုခြင်းသဘောတရားကအပေါင်းအသင်းတွေပေါင်းတဲ့နေရာမှာစဉ်းစားဖို့လိုတယ်လူငယ်တွေကိုတွားပြီးတော့အခဲမဖြတ်ပါနဲ့သူတို့မှာလူတွေမသိတဲ့နာကျင်မှုတွေရှိနေတယ်စကလုံးတွေဆိုတာကကြည်စံတွေဖြည့်ထားတဲ့ဖြစ်စတိုတွေနဲ့တူတယ်လူတိုင်းကိုတတ်ပြနိုင်တယ်တချို့လူတွေကလိညာမပြောဘူးဒါပေမဲ့အမှန်တရားကိုလည်းမပြောဘူးသတိရှိဖို့လိုလိမ့်မယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြည့်ပြည့်ရှင်ရှင်နဲ့ဖြစ်တဲ့ရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလေးအောင်